3D 3လုံးရှယ်ဝန်လာရှင်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်လင်းရပါကျွန်တော်ဒီတစ်ပတ်16ရက်10လပိုင်း2020မှာထွက်မဲ့19ချိန်တွေကိုအောက်ကွက်လေးတစ်ကွက်ကိုကျွန်တော်တို့ရဲ့အခုရတနာတိုက်ဆိုတဲ့ channel လေးကနေပြီးတော့ပြန်လည်တင်ပေးချင်ပါတယ်ကဲဒါဆိုရင်ကျွန်တော်ဗီဒီယိုလို့မကြည့်ခင်မှာကျွန်တော်နောက်ထပ်တင်တဲ့ဗီဒီယိုလေးဆက်ကြည့်လို့ရအောင်ယခုဗီဒီယိုလေးအောက်က subscribe ဆိုတဲ့အနီအောင်စာအန်းလေးကိုတစ်ချိန်စီတော့နှိပ်ပြီးတော့ကျွန်တော်ဗီဒီယိုလေးကိုရှေ့ဆက်လက်ကြရအောင်ကျွန်တော်ဒီတစ်ပတ်19ချိန်အတွက်အော်ကွက်ကတော့2ကွက်ထုတ်ထားတာပေါ့နော်အဲ့တော့ကျွန်တော်ဒီပထမဦးဆုံးကွက်လေးတစ်ချက်ကြည့်ရအောင်ကျွန်တော်ဒီကာလာရောမှာဆိုလို့အစိမ်းရောင်လေးနဲ့ကျွန်တော်တို့ဒီဘက်ကလိမ်မွေရောင်နဲ့ရှာပေးထားရနော်အဲ့တော့ကျွန်တော်ဒီအစိမ်းရောင်စီချိုးလို့တစ်ချက်သွားမယ်ဒီမှာဆိုရင်935လိမ်မွေရောင်စီချိုးမှာဆိုရင်လည်း935လို့တည်လိုက်တယ်နော်โอเค935လို့တည်ပြီးရတယ်အပေါ်တစ်ချိန်2ချိန်3ချိန်4ချိန်5ချိန်6ချိန်9ချိန်ရဲ့တကွင်ကြုံမှာဆိုရင်334ဆိုတဲ့ခဏထွက်ပေးထားတယ်နော်အဲ့တော့ဒီမှာလည်းတစ်ချက်ကြည့်ရအောင်တစ်ချိန်2ချိန်3ချိန်4ချိန်5ချိန်6ချိန်9ချိန်ရဲ့တကွင်ကြုံမှာဆိုရင်343လုံးထွက်ပေးထားတယ်နော်343ကနေပြီးတော့အောက်ကိုစောင်းဆင်းမယ်ဆိုရင်438ဆိုတဲ့ခဏထွက်ပေးထားတယ်တိတိ438ကကျတော့ဘယ်မှာသွားရလဲဆိုရင်တစ်ချိန်2ချိန်3ချိန်4ချိန်5ချိန်6ချိန်9ချိန်ဒီ438ကကြတော့သူ့ရဲ့နောက်9နှစ်မှာဆိုရင်သူ့ရဲ့တစီကျော်တွေပဲ348လို့သူပြန်ပြီးတော့ထွက်ပေးထားတယ်နော်အဲ့တော့ဒီဘက်ကလည်းတစ်ချက်ကြည့်ရအောင်ဒီမှာဆိုရင်33ညာလေးထွက်ပြီး334ရဲ့အောက်မှာဆိုရင်339ဆိုတဲ့ကဏ္ဍလေးရှိတယ်339ဆိုတဲ့ကဏ္ဍလေးကလည်းသူ့ရဲ့နောက်ကို1နှစ်2နှစ်3နှစ်4နှစ်5နှစ်6နှစ်9နှစ်မှာဆိုရင်တော့သူ့ရဲ့တစီကျော်တွေပဲ339ဆိုတဲ့ကဏ္ဍလေးကလည်းဒီမှာဆိုရင်933လို့ပြန်ပြီးထွက်ပေးထားတယ်နော်933ရဲ့အပေါ်မှာဆိုရင်169ဆိုတဲ့ကဏ္ဍလေးရှိတယ်သူ့ရဲ့ဒီကောင်လေးရဲ့ဒီ438ကလည်း438လို့ရိုက်ပြီးတယ်သူ့ရဲ့အပေါ်မှာဆိုရင်6ခွန်1ဆိုတဲ့ခဏလေးရှိရဲ6ခွန်1ရဲ့အပေါ်မှာဆိုလို့ရှိရင်တဲ့ဘူပရိတ်ခံပြီးတာနဲ့313ညလို့ထောင်းလိုက်တယ်နော်ဒီဘက်ကအစိမ်းအောင်စီကျော်မှာဆိုလို့ရှိရင်လည်း16ခွန်ထွက်တယ်16ခွန်လို့ထွက်ပြီးတာနဲ့သူ့ရဲ့အပေါ်မှာဆိုရင်ဘူပရိတ်ခံတယ်ဘူပရိတ်ခံပြီးတာနဲ့313ညလို့သူကထောင်းလိုက်တယ်နော်ကျွန်တော်ဒီဖလိန်ရဲ့စီကျော်လေးတွေကအားလုံးကညီနေပြီဆိုလို့ရှိရင်နောက်ထပ်တစ်ချက်ကျွန်တော်ရောက်ကတ်လို့တစ်ချက်ကြည့်ရအောင်နော်ရောက်ကတ်လေးကကြတော့339ကသူ့ရဲ့နောက်9နှစ်ရှာမှာဆိုရင်933လို့ထွက်ပြီးတာနဲ့သူ့ရဲ့နောက်ကို12ပင်ရေပေါ့နော်သူ့ရဲ့နောက်12နှစ်ကခွန်တင်9ဆိုတဲ့ကဏ္ဍလေးကဒီမှာဆိုရင်တစ်ချိန်2ချိန်3ချိန်4ချိန်5ချိန်6ချိန်ရဲ့ပြီးမှာဆိုရင်ဒီခွန်တင်9ကဒီမှာခွန်တင်9လို့တဲ့ပြန်ရိုက်ပြီးတယ်နော်အဲ့တော့ကျွန်တော်ဒီတစ်ပတ်ကျွန်တော်ဒီလေမွန်ရောင်စီကျော်လေးတွေတစ်ချက်သွားကြည့်တော့နော်လေမွန်ရောင်စီကျော်လေးကတော့ဒီမှာဆိုရင်438ဆိုတဲ့ကဏ္ဍကတစ်ချိန်2ချိန်3ချိန်4ချိန်5ချိန်6ချိန်9နှစ်ပေါ့နော်438ကသူ့ရဲ့နောက်9နှစ်ရှာမှာ348လို့ထွက်ပြီးတာနဲ့အစိမ်းရောင်စီကျော်မှာကြတော့သူ့ရဲ့နောက်12နှစ်ကဒီခွန်တင်9ကအောက်မှာပြန်ထွက်ပြီးတယ်နော်အဲ့တော့ကျွန်တော်တစ်ချက်ကြည့်လိုက်မယ်1နှစ်2နှစ်3နှစ်4နှစ်5နှစ်6နှစ်9နှစ်10နှစ်9နှစ်10နှစ်17နှစ်12နှစ်မှာဆိုရင်336ဆိုတဲ့ခဏလေးကတစ်ချိန်2ချိန်3ချိန်4ချိန်5ချိန်6ချိန်ရဲ့ဘေးမှာဆိုရင်တဲ့ပေါ့နော်336ကိုကျွန်တော်တဲ့ပြန်ထားပါတယ်ဗျအဲ့တော့19ချိန်မှာဆိုလို့ရှိရင်336ဆိုတဲ့ခဏလေးကိုကျွန်တော်တို့ဒါဒဲထွက်ရမယ်ဆိုပြီးယူဆထားတယ်ပေါ့နော်။ Okay အဲ့တော့ဒီစီကျောင်းတော့ကြည့်ပြီးဆိုတော့နောက်ထပ်ကျွန်တော်တို့ဒီကောက်ချောင်းအတူလို့တစ်ချက်ကြည့်လိုက်ရပါတော့။ဒီမှာဆိုလို့ရှိရင်85 385ကဒီနေရာမှာဆိုရင်835လို့ထွက်တယ်။ထွက်ပြီးတာနဲ့သူ့ရဲ့ဘေးမှာဆိုရင်335ထောက်တယ်နော်။335ထောက်ပြီးတာနဲ့ဒီကောင်အပေါ်တက်ရိုက်ပြီးတစ်ချိန်2ချိန်ရဲ့ဘေးမှာဆိုရင်600ဆိုတဲ့ခဏထွက်ပြီးထားတယ်နော်။အဲ့ဒီမှာလည်းတစ်ချက်ကြည့်မယ်335လို့ထွက်ပြီးသွားပြီ။843ညကအပေါ်မှာ843ညတက်ရပြီးတဲ့တစ်ချိန်2ချိန်3ချိန်မှာဆိုရင်336ကျွန်တော်ထွက်ရမယ်ဆိုပြီးတော့ဒီဘက်မှာသုံးသက်ထားတယ်ပေါ့နော်ကျွန်တော်ဒီ frame လေးကိုရှင်းပြီဆိုတော့နောက်ထပ်ကျွန်တော်မတူတဲ့ frame လေးကိုတစ်ချက်ကြည့်မယ်နော်ဒါတော့ကျွန်တော်နှစ်ကတ်မြောက်ပါကျွန်တော်ပထမကတ်လေးကိုကြည့်ပြီးသွားပြီဆိုတော့ဒါကျွန်တော်ဒုတိယကတ်လေးကိုတစ်ချက်ကြည့်ရအောင်နော်ဒုတိယကတ်လေးမှာဆိုလို့ရှိရင်သူက2000ခုနှစ်မှာဆိုလို့ရှိရင်331ရဲ့ပြီးရင်သူ့ရဲ့နောက်နှစ်ကွင်ကျော်မှာဆိုရင်ခွန်တင်9လို့ထွက်တယ်နော်ပြီးလို့ရှိရင်2001ခုနှစ်မှာဆိုလို့ရှိရင်ね331ပဲနော်ဒီ331ကလည်းဒီမှာလာထွက်တယ်ထွက်ပြီးတာနဲ့ဒီမှာလည်းခွန်တင်9လို့ထွက်တာနဲ့ဒီမှာလည်းခွန်တင်9လို့ထွက်ပြီးတယ်နော်သူ့ရဲ့နောက်8နှစ်မှာဆိုလို့ရှိရင်ね3ခွန်4ဆိုတဲ့ခဏထွက်တယ်ဒီခွန်တင်9ကနေပြီးတော့နောက်ကို8နှစ်ရင်မယ်ဆိုလို့ရှိရင်လည်း3ခွန်4ဆိုတဲ့ခဏထွက်တယ်နော်3ခွန်4ရဲ့အပေါ်မှာဆိုရင်4.5လို့ထွက်တယ်ဒီ3ခွန်4ရဲ့အပေါ်မှာဆိုလို့ရှိရင်2.3ကိုထွက်တယ်နော်အဲ့တော့ဒီနေရာမှာဘာလို့မတူလဲဆိုလို့ရှိရင်ねဒီ4.5ဆိုတဲ့ခဏကဘယ်ရလာလဲဆိုရင်ဒီ9.1ဆိုတဲ့ခဏကဒီနေရာမှာ4.5လို့ပြင်ပြီးထွက်ပေးထားရတယ်နော်ပြီးလို့ရှိရင်ဒီအောက်က3ခွန်4ရဲ့အပေါ်က2.39ဆိုတဲ့ခဏလေးကလည်းဒီ2.93ဆိုတဲ့ခဏလေးကဒီနေရာမှာဆိုလို့ရှိရင်2.39လို့ထွက်ပေးထားရနော်အဲ့တော့ဒီကောင်လေးကလည်းဒီရိုက်ဒီကောင်လေးကလည်းဒီကိုရိုက်ပြီးတာနဲ့သူ့ရဲ့အောက်ကိုဇောင်းဆင်းမယ်ဆိုလို့ရှိရင်ခွန်63လို့တော့တဲလို့ထွက်ပေးထားတယ်အပေါ်ကစီကျော်မှာဆိုလို့ရှိရင်လည်း6ခွန်3လို့ထွက်ပေးထားရနော်6ခွန်3ကနေပြီးတော့အောက်ကိုဆင်းမယ်ဆိုရင်431ကဒီနေရာမှာ413လို့ထွက်ပေးထားတယ်ပ
ပြီးရင်အောက်ကစီကြောမှာဆိုလို့ရှိရင်လည်း840ကဒီမှာဆိုရင်840လို့ထွက်ပေးထားတယ်နော်โอเคအဲ့တော့431က431လို့ထွက်ပြီးလို့ရှိရင်တစ်ကြိမ်နှစ်ကြိမ်သုံးကြိမ်လေးကြိမ်မှာဆိုရင်3936ပေါ့နော်ဒီမှာဆိုရင်သူ့ရဲ့မျက်စောင်းထိုးတကွင်ကျော်မှာဆိုရင်3936လို့တဲထွက်ပေးထားတယ်ဒီမှာဆိုရင်လည်းသူက843ကဒီညမှာ843လို့ထွက်ပြီးတာသူ့ရဲ့တကွင်ကျော်မှာဆိုရင်ကျွန်တော်ရောက်ကပ်ဖြစ်လို့မလို့ရောက်ကပ်မှာလည်းကျွန်တော်ဘာအောင်ထားလဲဆိုလို့ရှိရင်39ရှောက်လို့ယူလိုက်မယ်ဆိုရင်သူ့ရဲ့စီဂျောအားလုံးကတူညီနေမှာပေါ့နော်အဲ့တော့ဒီကောင်လေးစီဂျောရဲ့နှစ်ခုရဲ့ပုံမှာဆိုလို့ရှိရင်လည်းသူ့ရဲ့အပေါ်ကကျွန်တော်တို့ဒီလိမ်မော်ရောင်မှာဆိုရင်လည်းတစ်ချက်ကြည့်လိုက်နော်အားလုံးလည်းတူလာခဲ့ပြီဒီ941ကလည်းဒီညမှာ941လို့ရိုက်တယ်ဒီကောင်ဒီကျွန်တော်တို့ဒီ293ကလည်းဒီညမှာ293လို့ရိုက်ပြီးတော့အစရကျွန်တော်ဒူလာပြီးတော့သူ့ရဲ့စီဂျောကျွန်တော်ဒီလိမ်မော်ရောင်ပေါ့နော်လိမ်မော်ရောင်ရဲ့စီဂျောမှာဆိုရင်အပေါ်မှာဆိုရင်3936ရှိရတဲ့မလို့သူ့ရဲ့စီဂျောတိုင်းဆိုလို့ရှိရင်ကျွန်တော်ဒီတစ်ပတ်မှာဆိုရင်3936ဆိုတဲ့ကဏ္ဍလေးကကျွန်တော်ဒီတစ်ပတ်19ချိန်ရဲ့ရောက်ကပ်ဖြစ်နေလို့မလို့ဒီတစ်ပတ်ဒါ19ချိန်မှာဆိုရင်3936ဆိုတဲ့ကဏ္ဍလေးကိုကျွန်တော်ရွေးချယ်ထားတာပေါ့နော်ကဲဒီတော့ဒါလေးကိုကျွန်တော်တို့အားလုံးရှင်းပြီဆိုလို့ရှိရင်နောက်ထပ်မတူတဲ့ကတ်လေးကိုတစ်ချက်ကြည့်မယ်နော်โอเคမတူတဲ့ကတ်လေးမှာဆိုရင်လည်းကျွန်တော်ဒီမှာဆိုရင်လည်းလိမ်မော်ရောင်လေးနဲ့အပေါ်မှာဆိုရင်လည်းအစိမ်းရောင်လေးပေါ့နော်ရောက်ကတ်လေးကိုတော့ကျွန်တော်ဗာနဲ့ရွေးချယ်ထားလဲဆိုလို့ရှိရင်အဝါရောင်လေးနဲ့ရွေးချယ်ထားပြီးတယ်ပေါ့နော်အဲ့တော့အစိမ်းရောက်ကတ်လေးကိုကျွန်တော်တစ်ချက်ကြည့်လိုက်အောင်ဒီမှာဆိုရင်903ကဒီနေရာမှာ903လို့တက်ရိုက်တယ်ကျွန်တော်ဒီလိမ်မော်ရောင်မှာဆိုလို့ရှိရင်လည်း38ခွန်က38ခွန်လို့တက်ရတယ်เนาะဒီကတော့ကျွန်တော်တို့ timing guide လေးတွေပဲเนาะအဲ့တော့တစ်ချက်ကြည့်တယ်မယ်ကျွန်တော်ရေးပြမယ်เนาะ9ခွန်3ကနေပြီးတော့တစ်ချိန်2ချိန်3ချိန်4ချိန်5ချိန်6ချိန်6ချိန်ရဲ့ဘေးမှာဆိုရင်9ခွန်3လို့တက်ရက်ခဲ့တယ်လို့မျိုးဒီမှာဆိုရင်38ခွန်ကလည်းတစ်ချိန်2ချိန်3ချိန်4ချိန်5ချိန်6ချိန်ရဲ့ဘေးမှာဆိုရင်38ခွန်လို့ရိုက်ပြန်ပြီเนาะအပေါ်မှာတက်ရိုက်ပြီးရတဲ့ဒီ38ခွန်ကနေပြီးတော့1နှစ်2နှစ်3နှစ်4နှစ်5နှစ်6နှစ်9နှစ်10နှစ်မှာဆိုရင်3နှစ်ခွန်လို့ပြန်ပြီးထွက်ပေးထားရเนาะအဲ့တော့ဒီမှာဆိုလည်းတစ်ချက်ကြည့်လိုက်မယ်ဒီကောင်ကဒီကိုတက်ရပြီးတာနဲ့တနည်း2နှစ်3နှစ်4နှစ်5နှစ်6နှစ်9နှစ်10နှစ်မှာဆိုရင်လည်း3နှစ်ခွန်လို့ထွက်ပေးထားတယ်ဒီကောင်ရဲ့နောက်မှာဆိုရင်လည်း3နှစ်ခွန်ကနေအောက်ကိုဆင်းမယ်ဆိုရင်4-3တိလို့ထွက်တယ်3နှစ်ခွန်ရဲ့တခွန်ကျော်မှာဆိုရင်လည်း1-3လေးလို့ထွက်ပေးထားတယ်เนาะဒီမှာကကျတော့ဘာထွက်လာဆိုရင်4-3တိလို့ထွက်ပေးထားเนาะအဲ့တော့သူ့ရဲ့စီကြောဆိုရင်တော့1ချက်2ချက်3ချက်4ချက်တွေတူညီလာပြီဒီအောက်ကကျွန်တော်ဒီလေမွန်ရဲ့စီကြောမှာဆိုရင်1ချက်2ချက်3ချက်4ချက်တွေတူညီလာပြီပေါ့เนาะโอเค4ချက်တွေတူညီလာပြီဆိုရင်လည်းသူ့ရဲ့ရောက်ကက်လို့တစ်ချက်ကြည့်လိုက်မယ်134ရဲ့ဇောင်းမှာရှိတဲ့3ခွန်4ဆိုတဲ့ကဏ္ဍလေးကဒီနေရာမှာဆိုရင်3ခွန်4လို့ထည့်ပြန်ပြီးတော့ရိုက်ပေးထားတယ်เนาะအဲ့တော့တစ်ချက်ရေးလိုက်မယ်တစ်ချိန်2ချိန်3ချိန်4ချိန်5ချိန်6ချိန်ရဲ့ဘေးမှာဆိုရင်ဒီ3ခွန်4ကဒီနေရာမှာဆိုရင်3ခွန်4လို့ရိုက်ပေးထားเนาะဒီကောင်လေးကတော့သူ့ရဲ့ရောက်ကက်ကတော့ကျွန်တော်ဒီပထမဦးဆုံးပြတဲ့ site နဲ့တော့အတူတူပဲဒါပေမဲ့စီကြောချင်းလည်းကျွန်တော်တူညီနေလို့မလို့ဒါလေးကိုကျွန်တော်ချပြတာပေါ့เนาะဒီဘက်မှာဆိုရင်တစ်ချက်ကြည့်လိုက်မယ်သူ့ရဲ့ဇောင်းက3336ဆိုကဏ္ဍလေးကတစ်ချိန်2ချိန်3ချိန်4ချိန်5ချိန်6ချိန်ရဲ့ဘေးမှာဆိုရင်3336လို့ကျွန်တော်ဒီတစ်ပတ်ရွေးထားတဲ့3336လို့ကျွန်တော်ဒီဘက်ရွေးရှယ်ထားတာပေါ့နော်အဲ့တော့မိတ်ဆွေတို့အနေနဲ့လည်းဒါလည်းကျွန်တော် share 3ခွက်ထဲမှာဆိုလို့ရှိရင်ဒါကျွန်တော်အကြိုက်ဆုံးခွက်နေနဲ့ရွေးဖြစ်မလားဒါမှမဟုတ်လည်းကျွန်တော်ဒီတတိယမြောက်အခွက်နေနဲ့ရွေးဖြစ်မလားဆိုတော့ဒါကျွန်တော်မနက်ဖြန်လောက်မှကျွန်တော် AC ရွေးမယ်ပေါ့နော်အဲ့တော့အထိုင်အားကြတော့ဘာရွေးထားလဲဆိုရင်3336ဆိုတဲ့ကနေရွေးပေးထားပါတယ်အဲ့တော့အရှားကျွန်တော်တို့ဒီမတူတဲ့ site တွေနဲ့ပေါ့နော်မတူတဲ့ site တွေနဲ့ရှား cleaner ဆရာတွေလည်းဒီ3336နဲ့ပတ်သက်ပြီးတော့ဒါတင်ပေးထားတဲ့ဒါအကွက်တွေလည်းရှိတယ်ပေါ့နော် live မှာလည်းကျွန်တော်တွေ့ပါတယ်19ချိန်တော့ကျွန်တော်ဒီ share 3ကွက်ရဲ့ main အောက်ကွက်ကိုကြတော့ကျွန်တော်ဒီ73ရက်နေ့မှာတင်ပေးမှာဖြစ်တဲ့မလို့ကျွန်တော်တင်တဲ့ဗီဒီယိုလည်းစောင့်မျှော်အားပေးကြအောင်လို့ပြောရင်းနဲ့ပဲမိတ်ဆွေတွေပေါ်မှာလင်းလင်းအောင်မြင်မှုတွေနဲ့ရာသက်ပန်တည်မြဲနေကြပါစေခင်ဗျ Good luck and bye bye